ဟယ်လိုမင်္ဂလာညချမ်းပါလို့เนาะကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့เนาะဒီနေ့ညမှာတော့ဘဝမှာလမ်းပြောင်းနေတဲ့သူတွေအတွက်လမ်းပြပေးတဲ့ရရားဆိုင်တစ်ခုအကြောင်းပြောပြပေးမယ်เนาะလမ်းပြောက်သွားတယ်ဆိုတော့ဒီလိုပါလူဘဝမှာအလုပ်တစ်ခုခုလုပ်နေတာနေပြီးရုပ်ရက်အချို့အကွေ့အပြောင်းလဲဖြစ်ပြီးတော့ဘယ်လိုဆက်လုပ်ရမှာဘယ်လိုသွားလုပ်ရမှာမသိအောင်ဂျင်းနေကြတဲ့ကြုံသွားကြတဲ့အဖြစ်အပျက်မျိုးတွေခဏခဏကျွန်တော်ဗီဒီယိုကမ်းမှာကြုံတွေ့ရတယ်ဥပမာအနီးစားဆုံးဆိုကြပါစို့အစိုးရဝန်ထမ်းဘဝကိုရပ်တည်ပြီးဘဝတည်ဆောက်ထားတဲ့သူတွေကရုပ်ရည်ပြဿနာတစ်ခုကန်ဆိုးမိုးမောင်ဖြစ်ပြီးတော့အလုပ်တွေလည်းပြုတ်အမှုတွေလည်းဖြစ်ပြီးသွားတော့သူကလက်ပိတ်ဆံပြဖွင့်ရတော့မလို့လမ်းပြမှာပဲမွေးငါရောက်ရတော့မလို့နိုင်ငံခြားထွက်ပြီးတော့ပဲအလုပ်လုပ်ရတော့မလို့မော်တော်ကားပဲဝယ်ရောက်လို့ရတော့မလို့နဲ့ဘယ်ကူမှခီးမရောက်တော့ပဲဘာလုံးမှလုံးလုံးမရတော့ပဲငုံစုံပြစ်ခိုင်းနေရတဲ့အခြေအနေမျိုးတွေကျွမ်းရတဲ့အခြေအနေရှိတယ်။ဥပမာပေါ့မိမိမှာအောင်မြင်နေတဲ့လုပ်ငန်းကြီးရှိပါရဲ့နဲ့အဲ့ဒီလုပ်ငန်းကြီးရုတ်တရက်အချိုးအကွေ့နော်အချိုးအကွေ့ပြုတ်ချရပ်လိုက်ပြောင်းပြီးတော့တစ်ခုခုပြန်ပြီးတော့ပြန်လဲစတင်တဲ့အချိန်မှာတချို့လမ်းပြောက်သွားတာရှိရဲ။အာဥပမာဆိုပါစို့ကိုကဆိုင်လေးတစ်ဆိုင်ဖွင့်လာတယ်အောင်မြင်တယ်ဒါပေမဲ့အဲ့ဆိုင်လုံးဝရပ်ပြီးတော့အရှုပ်ပြောင်းလုပ်လိုက်တယ်။နောက်နေရာလဲရောက်လဲရောက်ကောအဲ့ဆိုင်လဲပြန်ဖွင့်ဖို့ခတ်သွားတယ်။နောက်လုပ်ငန်းတစ်ခုလုပ်ဖို့လဲဘာလို့မှမသိဘူးနော်ဖတ်ထမင်းပဲရောက်မလို့လို့ဓာတ်ပေါက်ပဲရောက်မလို့လို့အာဒါမလဲအကျိုးဆောင်ပွဲစားပဲလောရတော့မလို့လို့တိုက်ခန်းဝင်ရောက်မယ်လောရတော့မလို့လို့ကွန်ဒိုဝင်ရောက်မယ်လောရတော့မလို့လို့စသည်အားဖြင့်ဘဝမှာဟိုဟာလုံးမယ်ဒီဟာလုံးမယ်အဲ့ဒီလိုဇောများလေကို့အတွက်နင့်နာလေပဲဘလိုမျိုးနဲ့တူလဲဆိုတော့လက်ဝဲကျိုးဝိုင်းထဲမှာကို့အတွက်အထိနာသွားတဲ့အချိန်မှာဒေါသတကြီးဂမုရှုလို့လို့အမားတွေဖြစ်သွားတယ်လို့မျိုးဘဝမှာလမ်းပြောက်သွားတဲ့အချိန်ကတခုအချိုးကွေတခုရောက်တဲ့အချိန်မှာလူအတော်တော်များများဟာကို့အတ္တကို့လောဘကို့ဒေါသကို့မောဟနဲ့ကို့ကိုယ်ကိုပိတ်လောင်မိသွားတတ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒီလိုမျိုးအခြေအနေတစ်ခုဖြတ်သန်းမှုပါတယ်အဲ့လိုအခြေအနေမျိုးကဘယ်လိုလဲဆိုတော့နေမျိုးလေးကမိဘရဲ့စီမံနင်းနဲ့ဥစားချက်တွေပေါ့နော်ဥစားချက်တွေအကောင်4000ကျော်ခြံကြီးနဲ့မွေးတာလည်းအများကြီးပဲတနည်းကိုကျက်ဦးကအလုံး2000ကျော်ထွက်တယ်ကို့ဘဝဟာပြောမယ်ဆိုရင်တော့အဲမွေးမြူရေးကျက်လောကထဲမှာတန်းဝင်တဲ့လုပ်ငန်းရှင်တယောက်အနေနဲ့မြို့ပေါ်မှာထင်ရှားနေရတယ်ပေါ့နော်အဲ့လိုအနေနဲ့ပြီးသွားပြီးတော့ဒီဇင်ဘာလတစ်လမှာကန်ဆူမုံမောင်ကြပြီးတော့ကြက်လဲလိန်ပိုးဆိုတဲ့တော်တော်အဲ့စားကြတဲ့ပိုးတစ်ခုဟာခြံထဲကကြက်တွေအကုန်လုံးကြားရောက်သွားတယ်ကြောက်သွားမှကြက်တွေကဟာတဘုံဘုံတိုင်းတိုင်းသေးတယ်ဘုံတိုင်းသေးတယ်အာညဆိုဂွီကွာဘုံဆိုသွားပြီးအရက်ထဲမှာလည်းအနားလူတွေဆိုကြက်သားဆိုညှိအောင်နေပြီကျွန်တော်မြင်ရင်ပဲမစားဘူးနော်ဟိုတော့မနေ့ကပေးတာကြက်တွေကကြော်ထားလို့မဲပေါ့နော်စားမစားမလူကိုမရှိဘူးအဲ့လိုမျိုးကြက်သေးသွားရင်ဆိုရင်ကြက်ကိုပြင်းရင်တော့ယူမဲ့လူမရှိတော့မြေကြီးကျင်းတူပြီးမြှောက်ရတဲ့စင်ကြီးကြက်မွေးမြူလုံငန်းကြီးဘဝအချိုးကွေတစ်ခုဖြစ်တယ်အစာဆိုင်ကအကျွေးတွေနော်နောက်တော့တီမွေးကိုဆီအောင်စီမကျွေးတွေအော်နောက်တော့လုံးချာကြီးလည်းလဲပြီးသွားပြီးတော့ရပ်ပေါင်းခဏလေးရပ်ပေါင်းကာလလေးအတွင်းမှာသူများတွေ Happy New Year လို့ Okay နေရာအချိန်မှာကိုကလမ်းပြောက်ပြီးတော့ကြက်တွေပြန်မဲမွေးရမလားအာနိုင်ငံခြားပဲထွက်ရမလားအဘာတွေလုပ်ရမလဲအာကျဆာနိုင်မဖွင့်ရမလားဟာဒီဒီဘောမှာဒီလိုမျိုးဘာလို့လောက်မှမသိအောင်တော်တော်ရက်တန်သွားအကုန်လုံးရက်သွားအဲ့လိုအကုန်လုံးရက်သွားတဲ့ချိန်မှာကျွန်တော်ဆရာသမားနဲ့တွေ့တာပဲပေါ့နော်တွေ့တော့အဲ့လိုမျိုးအချိန်တွေတခုဟာကိုရုံးကန်ဖို့အတွက်စူးစမ်းနေဟိုရှုပ်ထွေးလာနေပဲဟာအဲ့မှာပစံလေးချင်းအော်နောက်တခါစီရီဖျန်းခြံဒီဖျန်းဆောက်ချက်ဒီဝဲချက်ပေါက်ကလေးတွေရောက်လာကျပောက်ကလေးတွေလည်းအဆင်မပြေဖြစ်ဒီအလုပ်ကြီးတစ်ခုလုံးကအာရက်ကိုပြလိုက်ရတာပေါ့နော်ရက်ပြလိုက်ရပြီရက်ပြလိုက်ရတဲ့ခါမှာလဲကိုကကောင်းကောင်းရက်ရတာမဟုတ်တော့ဘူးလေဆုံးရှုံးမှုတွေအဲ့တော့လိုက်ပြီးတော့ဒေါသတကြီးလိုက်ပြီးတော့အာမဖြစ်ဖြစ်အောင်လှုပ်ထားတဲ့ငွေကြေးရှုပ်ထွေးမှုတွေစသည်အားဖြင့်လည်းကိုကဟာလုံးဝဘာဘယ်ယူသွားမလဲပေါ့ဘာလုပ်မလဲလို့တွေးရဖို့ခက်သွားတဲ့အချိန်တွေတစ်ခုတစ်ယောက်ကိုယ်တိုင်ဂျုံရအဲ့လိုပဲကျွန်တော်တို့ဂျုံရတဲ့လူလည်းခဏခဏတွေးတယ်ဥပမာဆိုပါစို့ပေါ့အလုံးအောင်မြင်နေကြတဲ့အစဉ်ပြေနေတဲ့ကနေပြီးတော့ရုတ်တရက်ကန်ဆုံးမှုအောင်ကြပြီးဘုံတိုင်းဂုံကွမ်းနဲ့ဖြစ်သွားတာလေဒါမျိုးကြုံရတယ်တခါတနေကြတယ်အဲ့လိုမျိုးမဟုတ်ဘူးကြိုးစားနေပြီးသွားပြီးဘယ်လိုမှကိုယ်လမ်းကြောင်းပေါက်မသွားတာဥပမာဆိုပါစို့ပေါ့နော်သူကပညာလဲတတ်တယ်ဒါပေမဲ့အဲ့ပညာတတ်တဲ့ပညာနဲ့လည်းအလုံးမလုပ်ရဘူးတော့ကိုယ်ကြိုးစားနေရလဲကြိုးစားတဲ့အရာထိအောင်မရောက်ဘူးအာသူများဒီမှာအဲ့လိုမျိုးလာခသားလေးနဲ့အလာပါတလာပါဖြစ်နေရပါဘောကနော်အဲ့လိုမျိုးတွေဘောကမှလမ်းကြောင်းတဲ့ပါဘောအတော်လမ်းကြောင်းတဲ့ရဖို့အတွက်လမ်းကြောင်းတစ်ခုပေါ်ရောက်သွားဖို့အတွက်အလွန်ခက်တယ်ပေါ့နော်
အဲ့တော့အဲ့လိုရှင်နေမျိုးမှာကျွန်တော်အဘမင်းနေကတို့ချမ်းစီယော်လီတို့နဲ့တွေ့တာပေါ့တွေ့တဲ့အချိန်တော့ဘာလုတ်ခိုင်းလဲဆိုတော့အလုံးစမ်းစမ်းကြည့်ရပဲမင်းနဲ့ဘဝမှာဒီလိုမျိုးလမ်းပြောင်းနေပြီဆိုရင်နဲ့မြောက်ရက်တက်တဲ့ကိုရှားထားတယ်မြောက်ရက်တက်တဲ့ရှားထားညရောက်ပြီဆိုရင်နဲ့အဲ့ဒီမင်းမအိတ်ခင်ပေါ့အဲ့ရာတွေကပဲဖြစ်ဖြစ်ွားတယ်အဲ့ကန်းကပဲဖြစ်ဖြစ်တနေရာပေါ်တယ်မင်းအစဉ်ပြေမဲ့တနေရာနေပြီးတော့မြောက်ရက်တက်တဲ့ကိုရှားထားမြောက်ရက်တက်တဲ့ကိုမျက်နှာမူပြီးထိုင်တယ်အမိုးအောင်မှာပဲဖြစ်ဖြစ်တိုက်ခန်းထဲမှာပဲဖြစ်ဖြစ်အိမ်ထဲမှာပဲဖြစ်ဖြစ်ဖုံးเจ้าမှာပဲဖြစ်ဖြစ်ကိုရောက်တဲ့နေရာအဲ့ရာတွေကပဲဖြစ်ဖြစ်ညမင်းညရောက်ပြီဆိုရင်မြောက်ရက်တက်တဲ့ကိုမျက်နှာမူပြီးထိုင်တယ်တက်တောင်တက်တာဖြစ်တော့အောင်ထိုင်ဘောဘောပါလေးဖြစ်သွားအောင်ထိုင်ပေါ့တိုင်းပြီးတော့အဲ့အမြောက်အရတက်တယ်ကိုမျက်နာမူပြီးတော့တန်ဖိုးတွေကာရတော်ကြီးကိုရသလောက်ယောတယ်တန်ဖိုးတွေတော်သင်းသားတော်သင်းသားသားတကယ်သင်းသားသားသားဆိုင်နမမစ်ချီယောအဲ့တော့ကျွန်တော်ကမြောက်အရတက်တယ်ကိုမျက်နာမူပြီးတော့တရားရှင်လုံးပရိကုန်တယ်တန်ဖိုးတွေစိတ်တယ်တန်ဖိုးတွေတော်သင်းသားတော်သင်းသားသားတကယ်သင်းသာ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 းဆိုင်နမမစ်ပေါ့ဒါပေါ့နော်တန်ဖိုးတွေကာရကြီးဆိုတော့ဖွင့်တော်အောင်တော်မူပြီးတော့ခင်းငါဝါလူတက်သူမှန်တော်ဖျားရှင်တို့ရှ िख ိုးတဲ့ဖျားရှိခိုးယူပါမယ်အဲ့ဒါနဲ့အဲ့လိုနဲ့လုတ်ကြည့်လိုက်တဲ့ခါရောက်တော့အာကိုကိုလမ်းကြောင်းဖွင့်ပေးမဲ့သူတွေတွေ့လာတွေ့လာတယ်အခုဒီလိုက်ကျွန်တော်တန်ငယ်ချင်းတွေဖြစ်တဲ့ဆက်ရှင်လန်းနော်လာတာဆက်ရှင်လန်းကိုအန်ကူတို့ကိုအန်ဇော်တို့ကိုသူရတို့ကိုညိုကြီးတို့ကိုစိုးနိုင်တို့ကိုတီးတို့ပေါ့ဒီလူတွေနဲ့မမျော်လင့်မဲ့လမ်းကြောင်းတစ်ခုကြပြီးစုံပြီးတော့ကျွန်တော်စောက်ထုတ်ဝေလုပ်ငန်းတွေလုပ်ဖို့လို့စောက်ဆိုင်တွေဖွင့်ဖို့စီးပွားရေးလုံငန်းတစ်ခုလုပ်ဖို့အတွက်လမ်းကြောင်းတစ်ခုပေါက်သွားတယ်ရှိနေတဲ့ပေးရန်ရှိတဲ့ကျွေးမြေတွေကိုပေးဆက်နိုင်ဖို့အတွက်လမ်းပွင့်သွားတယ်ပေါ့နော်အဲ့တော့နှစ်ပေါင်းများစွာကြာပြီးတဲ့အခါမှာကျွန်တော်ဘိနင်းဆရာတယောက်ဖြစ်တယ်အဲ့လိုဘိနင်းဆရာဖြစ်ဖို့ကြတော့လဲယူဇနာဦးရင်မြို့တော်မှာတက်ကရင်2000ပြည့်နှစ်ကျော်လောက်ကဂါဇာမှာဆရာဇယွန်နီအခါမှာနေခဲ့တဲ့အချိန်ဒီအကြောင်းအရာလေးကိုသတိရတော့ကျွန်တော်ကဆရာကိုမေးဖြစ်တယ်ဆရာဇော်နီလို့ကျွန်တော်အဲ့လိုမျိုးဘဝမှာကံစိုးမှုမောင်ကြလမ်းပြောက်ဘာလို့လောမှမသိတဲ့အချိန်မှာကျွန်တော်ကိုမြောက်ရဖက်ကိုမျက်နာမူပြီးတော့တန်ဖိုးတွေကလာကိုညာတိုင်းအိခါနီတိုင်းအိခါနီတိုင်းရွတ်ခိုင်းနေပြီးတော့အစဉ်ပြေးသွားတယ်လို့အဲ့လိုမျိုးမြောက်ရကိုလှည့်ပြီးတော့တန်ဖိုးတွေကလာကြီးကိုညာတိုင်းရွတ်ဖက်ခြင်းကဘယ်လိုအကျိုးရအောင်လမ်းဘယ်လိုကျူးကျအောင်အစဉ်ပြေးသွားတာလဲဆရာ။ဟာတဲ့ဒီဥစ္စာကဒီလိုလေတဲ့မြောက်ရက်မှာဒူဝန်ကျဲဆိုရလမ်းပြကျဲကြီးရှိတယ်တဲ့လမ်းပြကျဲကြီးရှိတယ်လူတယောက်မျက်စီလဲလမ်းမှာပြီးတော်ကြီးမျက်မဲမှာဒုက္ခရောက်သွားရင်အရင်ဆုံးရှာရတာဒူဝန်ကျဲပဲတဲ့ဒူဝန်ကျဲကိုတွေ့ပြီးဆိုမှငါဒါမြောက်ရက်ပဲဒါအရှိရက်ပဲငါရောက်နေတော့ဘယ်နေရာပဲဒါကြောင့်ငါဘလို့သွားလိုက်တော့ဘလို့နေရာတော့ဘလို့ရောက်ပြီဘလို့အနေရက်ကနေလွတ်သွားမှာပဲဆိုပြီးတော့လမ်းညွန်နိုင်တဲ့စွာရှိရနေတဲ့အဲ့တော့ပြောရင်တော့ဗျာတဲ့မြောက်ရက်ဘက်ကိုလှည့်ပြီးဖျားတနေတာပေါ့တဲ့မြောက်ရက်ဖက်လှည့်ဖျားတနေတာပေါ့အဲ့တော့မြောက်ရက်ဖက်လှည့်ဖျားတနေရင်တဲ့ဓာတ်သဘောရင်မြောက်ရက်ကလမ်းညွန်နိုင်တဲ့ဒူဝန်ကျဲရှိတဲ့ဓာတ်သဘောရင်နဲ့လူတယောက်ရဲ့ဘဝကိုကောင်းတဲ့ဘက်ကိုလမ်းညွန်ပေးနိုင်တာပေါ့လမ်းပြောင်းနေတဲ့သူတယောက်အတွက်လမ်းညွန်ပေးနိုင်တာပေါ့ဒါကြောင့်မလို့မြောက်ရက်ကိုလှည့်ပြီးတော့တံပုတ်တွေကာနာတော်ကြီးကိုရွတ်ရင်ရွတ်ဖက်ပူဇော်ရင်ဘဝမှာမိမိလမ်းခီပြောင်းနေတာကိုလမ်းဖောက်နိုင်ဖို့လမ်းပွင့်နိုင်ဖို့အတွက်အခွင့်အလမ်းကောင်းနေရလာပြီမယ်ဆိုတဲ့အကြောင်းကျွန်တော်ဘဝနဲ့ရင်းပြီးကောင်းကောင်းကြီးရထားတဲ့ရေရရာဆိုင်တစ်ခုဖြစ်ပါလေဗျာအဲ့ဒါနဲ့ကျွန်တော်ချိန်မှာဘယ်နေမေးကြတဲ့ခုနှစ်သားမိနေတဲ့မှာတချို့ဆိုကိုကိုကိုတတ်တယ်ရင်တော့စိတ်ပြတ်နေတဲ့သူတွေရှိတယ်တချို့ဆိုလို့ရှိရင်တတ်တယ်တော့လာတိုင်မင်တာရှိတယ်ဟိုတလောကဆိုဘယ်နေလာမေးတာကျွန်မတဲ့ဒီလိုကာလပေါ့နော်အလုတ်ကန်နေတဲ့အစင်မပြေတော့ကံမြန်းကောင်းမလားဆိုပြီးနှလုံးညှိထိုးလိုက်တာလေအခုဒုက္ခတွေရောက်ပြီးတော့ထွက်ပြေးရတော့မယ်ပေါ့အဲ့တော့ကျမတိတ်ခဘဝအတွက်အမှန်တန်ဆိုးရသွားပြီဒါကြောင့်မလို့ကျမကိုကိုကိုတတ်သေးဖို့လို့ကြံစည်ထားတယ်အဲ့တော့ကျမဘလို့နီးမျိုးနဲ့ကျမဘဝတည်နိုင်လဲရေထဲမှာတည်နိုင်လားကျိုးနဲ့တည်နိုင်လားဘာနဲ့တည်နိုင်လဲစစ်ပြေလို့ရလားဆိုကြမ်းကြမ်းဖတ်မှန်လာမိတဲ့ပရိသတ်လည်းရှိရဲ့အဲ့ပရိသတ်ကိုလည်းကျွန်တော်မြောက်ဘက်ကိုလှည့်ပြီးတံမှုတွေကလည်းရွတ်ခိုင်းခဲ့လိုက်တာပါပဲသူလည်းအခုဆိုရင်လမ်းလေးပွင့်ပြီးတော့အဆင်ပြေတယ်ပေါ့နော်လမ်းလေးပွင့်တော့အဆင်ပြေတယ်အဲ့တော့အဓိကတော့ဂံမီရသဘောအရာကြည့်ရင်ဒူဝန်ရဲ့လမ်းညွန်တဲ့အရာမှာလမ်းညွန်နိုင်တဲ့ဓာတ်ရှိတယ်လမ်းညွန်နိုင်တဲ့ဓာတ်လမ်းပြနိုင်တဲ့ဓာတ်လမ်းပေါက်နိုင်တဲ့ဓာတ်ကိုမျက်စီလဲလမ်းမနေတာကိုဖြည့်ရှင်းနိုင်တဲ့ဓာတ်ရှိတဲ့မြောက်အရာကိုလှည့်ပြီးတော့ညအခါမှာဖျားရှိခိုးတဲ့သံမှုတွေကာရကြီးကိုရွတ်ချင်းအပြင်မိမိဘဝခီလန်းအတွက်
တရောင်တနေရာကလမ်းပြပေးဖို့ကံခွင်လန်းနေပေါ်လာတယ်ဆိုတဲ့သဘောတရားပါပဲဗျာ။ကဲဒါကြောင့်မို့လို့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်မိတ်ဆွေများအားလုံးကိုလမ်းလေးလက်ကိုမပြောက်သွားဖို့လိုတာပေါ့နော်။ဘီနင်ဆရာလေးဖြစ်နေတယ်ကွာ။မင်းဘီနင်ဆရာလေးနဲ့တော်ဆင်ပြေရဲ့စာရေးတော်လေးအဆင်ပြေတယ်။လမ်းမပြောက်သွားအောင်အနည်းဆုံးမွေးနေညတော့မြောက်ဖက်ကလေးလှည့်ပြီးတံမိုးတွေညွတ်ပါတယ်။အဲ့လိုပဲကိုအဆင်ပြေနေတာပဲကွာဆိုပြီးတော့လဲကျွန်တော်တို့မေ့လျော့နေလို့မဖြစ်ပါဘူး။ဒါကြောင့်မို့လို့မီးသူမဆိုးနော်မီးသူမဆိုးမြောက်ရက်ကိုလှည့်ပြီးတော့တံပိုးတွေကာရာတော်ကြီးကိုညဤခါနီးလေးအနည်းဆုံး6ကောက်လောက်ဖြစ်ဖြစ်ရွတ်ဆူပူဇော်ပြီးတော့မိမိဘဝလမ်းမှာလမ်းပြကျကြီးအကူကြီးနဲ့လွယာခီးကိုရောက်နိုင်အောင်ကြိုးစားလုံးလာအထောက်ကြပါလို့ဒီနေ့နေပြီးတော့တိုက်တွန်းနှိုးဆော်လိုက်ပါတယ်ဗျာ။အဲ့တော့ကျွန်တော်ဒီမှာတစ်ခါတနေကြရင်ဘာသာကြားတွေဖြင်းလာမင်းကြတာရှိတယ်။ခင်လို့လာမေးတာကျွန်တော်ဦးရဲ့ live လွှင့်တာကြည့်ပြီးတော့ဖို့သူတော်ဦးနဲ့ခင်လို့လာမေးတာပါတဲ့ကျွန်တော်တို့ကဘာသာကြားပါပေါ့နော်။အဲ့တော့ဘာသာကြားတွေအနေနဲ့ဆိုရင်လည်းပဲမြောက်ရက်ကိုလှည့်ပြီးနမတ်ဖတ်တာတို့မိမိဘာသာရဲ့ဘာသာရေးဆိုင်ရာเนาะစသည်အားဖြင့်တို့ကိုပူဇော်တာတို့ဆောင်ရွက်တင်ပါတယ်လို့ဒီနေ့ကနေပြီးတော့ကျွန်တော်ရဲ့เนาะပဋ္ဌာန်းဆက်ဘာသာကြားများလဲဆောင်ရွက်နိုင်အောင်လမ်းညွန်စကားတွေပတ်လိုက်ပါတယ်เนาะကဲဘယ်လိုပဲဖြစ်ဖြစ်မိမိတို့ဘဝရှောင်လန်းနေတဲ့ခီးအောင်မြင်နေတဲ့လမ်းဆိုလဲလမ်းမပြောက်အောင်ထို့တူလမ်းပြောက်နေတယ်ဆိုရင်လည်းပဲလမ်းမှန်လမ်းပေါ်ရောက်အောင်စမ်းကြတဲ့ရည်ရွယ်စမ်းဖြစ်တဲ့မြောက်ရက်ကိုလှည့်ပြီးညစဉ်တံပုတ်တွေကာရာတော်ကြီးကိုရွတ်ဆိုကြပါလို့ဒီနေ့ကနေအများအကျိုးကိုမျှော်ပြီးနှိုးစော်လို့တိုက်တွန်းလိုက်ပါတယ်ဗျာ။ကဲဘဝလမ်းမပြောက်ကောင်းကျိုးချမ်းသာအဖျက်ဖျားရောက်ကြပါစေဗျာ။